လာပါရှင်ဟုတ်ကဲ့လွမ်းရပြီပေါ့တောင်းတမန်မှာပေါ့နော်အဲ့ဒီဇက်ထဲဇက်ကောင်ထဲမှာကျမကြိုက်ဆုံးမိဘမေတ္တာဖုံကျူးရနေပုံကြိုက်တယ်ပေါ့နော်ဘလို့မျိုးခံစားချက်လဲဆိုတော့တကယ်ပေါ့မိဘမေတ္တာဖုံကျူးနေရဲ့ဟိုဖုံပြနေတဲ့အချိန်မှာပေါ့နော်ကိုယ့်ရဲ့ရှင်တန်းမှာခံစားရတယ်ပေါ့နော်အဲ့လိုမျိုးတော့ဒါကဒီဇက်ကောင်ကိုတော့ကျမတခါမှလည်းမရိုက်ဘူးမရိုက်ဘူးပေါ့နော်ဒီအစိမ့်တသက်ဝါဒနာရဆိုပြီးတော့ကိုရဲနေအောင်ကဒီမှာခေါ်လို့ရိုက်ချက်တော့အမှန်တရားလေးတယ်ဆိုတော့နည်းနည်းတော့ကိုရဲလွယ်ချက်လေးနည်းနည်းရှိတယ်လို့ထင်တယ်ပေါ့နော်ဒါမဲ့ဒီရုပ်ရှင်ရိုက်တဲ့အချိန်မှာအနှဲချော်လေးလည်းရှိတယ်ပေါ့အဲ့ချိန်မှာပေါ့နည်းနည်းလေးဟိုဇီးတရားလေးနဲ့ဗာလေးနဲ့ပါပေါ့နော်လွှဲသွားတဲ့အချိန်မှာရှိပါတယ်အဲ့ဒါကတရုပ်ဆောင်တဲ့နေရာလေးဒီမှာတော်တော်များများရှိပါတယ်ဒါမဲ့ကိုရဲလွယ်ချက်လေးလည်းရှိပါတယ်အခုလောလောဆယ်တော့ဒုတိယပိုင်းဆက်ရိုက်ဖို့ရှိတယ်ဒုတိယပိုင်းမှာလည်းဘောမြုပ်ခွက်တွေလို့ပေါ်တော့ပါရှိတယ်ပေါ့အများကြီးလည်းကြံနေတယ်ပေါ့ပြင်းတက်တွေကတော့ပြောကြတယ်ပေါ့တော့ကောင်းတယ်ပေါ့တချင်းလေးနဲ့ကောင်းတယ်ပေါ့ဒီဟိုတရုပ်ဆောင်တာလေးရောနည်းနည်းလေးလိုအပ်တယ်ပေါ့တော့အဲ့လိုလေးပေါ့ကောင်းတယ်ဒီစကားကိုထပ်ပြီးတင်ပေးပါပေါ့တော့ဒုတိယပိုင်းညှိုးနေမယ်ပေါ့တော့အဲ့လိုပြောကြတယ်တချို့ကလည်းလိုအပ်တာလေးနည်းနည်းပြင်လိုက်ရင်မဆိုးပါဘူးပေါ့အပေးတဲ့သူများပါဒုတိယပိုင်းအတွက်တော့ခုလောလောဆယ်တော့ပြင်ဆင်တော့ပြင်ဆင်တော့မှာပဲကြိုးစားမှာပါခံစားချက်ကတော့ငွေချင်းလောက်ရတဲ့အားလဲအားရပါတယ်ကျင်းနေကျင်းနေပါတယ်ပျော်ပါတယ်ရေကားရှိပါပြီရှင်အတိုက်အမြုံရယ်ဖနတ်တရံရယ်မေတ္တာရောင်ပြန်ရယ်အခုလွမ်းရပြီပေါ့တောင်းတမန်ရယ်လေးကားရှိပါပြီရှင်လောက်ကွက်ကတော့တိတ်မရှိပါဘူးသုံးလေးကွက်ပါပဲဒါပေမဲ့တတ်နိုင်ဆုံးတော့ကြိုးစားထားပါတယ်မေတ္တာရောင်ပြန်မှာတော့လောက်ကွက်တွေလည်းများတယ်အားလဲအားရတယ်တရံတဲ့ဇကာကြတော့ပြိုက်ဖို့ရှိပါလေရှင်ဒုတိယကားမှာတော့လုတ်ွက်ကတော့များတယ်လုတ်ဝဲချက်တွေလည်းအများကြီးရှိတယ်ကြိုးစားပြီးလည်းရိုက်သွားပါမယ်ရှင်ပရိတ်တကြီးအားပေးပါဦးလို့ပရိတ်တကြီးအားလုံးနဲ့ကျမ်းမှာချမ်းသာကြပါစေလို့ဆုတောင်းပေးပါတယ်ရှင်ပျော်တာပေါ့နော်ကိုလည်းအခုမှတခါပဲတိ ਉ ဆောင်မှုသေးတယ်လေတခါမှလည်းကိုလည်းတိ ਉ မဆောင်ဘူးသူများရဲ့တာလည်းတော့မကြည့်ဘူးဆိုတော့လေဒါပေမဲ့အခုတဲ့အချိန်ကကိုကဒီဇက်လန်းလေးမှာပထမဆုံးဝဲဆိုတော့ခါတော့အပျော်လဲပျော်တယ်ကိုရဲနေအောင်လည်းအရန်ကိုကျေးဇူးတင်ပါတယ်ပေါ့နော်ပေးတဲ့တည်းပြောတာကတော့ဒီဇက်လန်းလေးကအရန်ကိုမှပဲခံစားရတယ်တဲ့အဲ့လိုမျိုးပြောပါတယ်ပြောတဲ့တည်းကကြားဖို့ပါလို့ရှင်။ဟုတ်ကျမအနေနဲ့ကတော့ဆရာဝန်ရဲ့အမတယောက်အနေနဲ့ပေါ့နော်အဲ့နေရာနေကြိုးဆောင်ခဲ့တာပါရှင်။သိ ਉ ဆောင်နေတာကတော့ဘယ်လိုပုံစံလဲဆိုတော့ကိုယ်ကခါလိုက်တဲ့ကိုယ့်ရဲ့မျက်နှာနဲ့ခက်ထန်ထန်အဲ့လိုမျိုးမာနတင်းတင်းနဲ့အဲ့လိုမျိုးပုံစံလေးတွေသိ ਉ ဆောင်ရပုံပြီးတော့အားရတာပေါ့နော်။ဟုတ်ကဲ့ပါရှင်ပေးတက်ကြီးကိုလည်းအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ဒီဇက်လန်းလေးကိုလည်းလာတဲ့ခါကျရင်လည်းတီးရှုပေးအားပေးပေးပါအောင်လို့ပေးတက်ကြီးကိုလည်းကိုစိတ်ရူပြကိုစိတ်နှစ်ပြချမ်းသာချမ်းသာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်ရှိပါတယ်စကားကောင်းနေအားကြီးရှိပါတယ်အားပေးကြပါလို့ပေးတက်ကြီးကိုလည်းအားပေးကြပါကျေးဇူးနဲ့အားကြီးတင်ပါတယ်ကျေးဇူးတင်လိုက်သူအားလုံးကိုကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ပေးတက်ကြီးနဲ့ပြပါတယ်ရှင်